Was there when I needed someone who wasn't getting over you? When I move to the side, when I move, call you mine, and I know what you're feeling. I'ma take you for a ride, let me take it off your mind, cause you know it's a season. And I move, and I move, and I move when I ride, and I move, and I move, and I move when I ride, and I move, and I move, and I move when I ride, and I move, and I move when yeah. I get so tired of making me take your night, predicting it's all that I'll do, cause I let you show, don't let you in on my life. Are you ready? Hello အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ People Channel ရဲ့အနေမိတ်ဆွေအားလုံးကိုပြန်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ဘရိုကိုမျှဝေပေးခြင်းတဲ့အကြောင်းအရာကတော့ပတ်ကြီးဆော့တဲ့ player တွေ gain ကိုလေးနေရင်ဒီနီလန်းလေးနဲ့ကျွန်တော်ပြသွားမှာဖြစ်ပါတယ်ဖြည့်ချင်းလေးကိုစကားမဆက်ဟောပြရတော့ကျွန်တော်ကောင်မလေးပဲဖြစ်ပါတယ်ဘရိုလေးဆော့ရှိရလားကဲအချိန်မဆိုင်မဲ့စလိုက်ကြအောင်ကျွန်တော်တို့အရင်ဆုံးဘယ်သွားမလဲဆိုရင် setting ထဲကိုသွားပါမယ် setting ထဲကိုသွားပြီးရင်ကျွန်တော်တို့အဲ့မှာ my device ဆိုတာကိုဝင်လိုက်ပါမယ် my device ဆိုတာဝင်ပြီးရင် OSP ထဲထပ်ဝင်မယ်ဝင်ပြီးရင်အဲ့မှာကာနယ်ဘာရှင်းဆိုတာလေးကို3ချက်နှိပ်လိုက်ပါမယ်ကာနယ်ဘာရှင်းကို3ချက်နှိပ်လိုက်မယ်အဲ့မှာ CID ပေါ်လာပါမယ် CID ထဲမှာကျွန်တော်တို့ gain ကိုပြန်ပြီးတော့ fit လုပ်ပါမယ်ဖြစ်ပါတယ်အဲ့ဒီအချိန်မှာကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဘေးနားက asset 30ထဲက additional 2ကနေတော့မှဖြစ်ပါတယ်ကျွန်တော်ဝိုင်းပြပါမယ်ဒီမှာဘေးနားကအဲ့ asset ကလေး30ပဲဖြစ်ပါတယ်အဲ့ကနေအဲ့ asset ကလေး30နှိပ်လိုက်ပါမယ်ပြီးရင်အဲ့မှာ additional 2ထဲဝင်ပါမယ်ကျွန်တော်တစ်ဖက်ပြန်ပြပါမယ် additional store ဆိုတာပေါ်ဟာလေးပါအဲ့ထက်ဝင်လိုက်ပါမယ်ဝင်ပြီးတော့ကျွန်တော်ဘယ်ကိုသွားမလဲဆိုတော့အမှ gain ကို sensor celebrate test ဆိုတာလေ celebration test ဆိုတာလေးကိုနှိပ်လိုက်ပါမယ်ကျွန်တော်တို့အဲ့ဒါနှိပ်ပြီးဆိုရင်တော့ဖုန်းကိုအကြမ်းမြင်ညီညီရဲ့နေရာပေါ်မှာတင်ထားပြီးတော့ celebrate ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါ celebrate ဆိုတဲ့ဟာလေးနှိပ်ပြီးရင်ကျွန်တော်တို့တခြားဘာမှလုပ်စရာမလိုပါဘူးပြီးရင်ဖုန်းကိုဘယ်လုံးထွက်လိုက်ပါမယ်ကျွန်တော်ဘယ်လုံးထွက်ပြီးတော့အမှအပြင် reset ကိုချလိုက်ပါမယ်အပြင် reset ကိုချပြီးရင်တော့အားလုံးအဆင်ပြေသွားမှာဖြစ်ပါတယ်ကျွန်တော်လည်းအိုင်နီလန်နေနဲ့ကျွန်တော်ဖုန်းကိုဖြည့်ရှင်းထားပဲဖြစ်ပါတယ်ဘရိုတို့ကျွန်တော်အခုပြောရတာအကျိုးရှိရအသုံးဝင်နေဆိုရင်တော့ကျွန်တော်ကို like and subscribe လေးလုပ်သွားခဲ့ပါနောက်လည်းဒါမျိုးဗီဒီယိုတွေကိုထပ်တင်မှာဖြစ်တဲ့အတွက်အမြဲအားပေးဖို့တောင်းဆိုပါတယ်အားလုံးထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ